မင်္ဂလာပါခင်ဗျာကျွန်တော်ရဲ့ YouTube channel မှာကြိုးစားလိုက်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘသုရအဖြစ်မျှဝေပေးနေတာကတော့ဘာကြောင့်ကားကနေပြီးတော့ကြက်ဥပုံနဲ့ထွက်နေတာလဲဒါနိုင်ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘသုရအဖြစ်မျှဝေပေးနေတာပဲဖြစ်ပါတယ်ဥပမာနေနဲ့မိတ်ဆွေတို့ကကြက်ဥဝယ်ပြီးတော့ကားရဲ့ Dashboard အတွင်းထဲမီလို့ကြက်ဥပုတ်တယ်ဆိုလို့ရှိရင်တော့ဒါကပြစ်ချက်မဟုတ်ပါဘူးဒါကတော့ကြက်ဥပုတ်သွားတဲ့အတွက်အနံ့ထွက်တာပဲဖြစ်ပါတယ်ဒါဗိမဲ့အဲ့ဒီလို့ပြစ်ချက်မဟုတ်ဖမ်းနေ ကားကနေပြီးတော့ကြဲုပ်ပုံနှံပုံစံမျိုးထွက်နေတယ်ဆိုလို့ရှိရင်တော့ဒါကတော့ပြစ်ချက်ပဲဖြစ်ပါတယ်။ဒါဆိုလို့ရှိရင်တော့တက်ဆိုင်ရာအစိပ်ပိုင်းတွေကိုစစ်ဆေးပြေးဖို့လိုအပ်တာပဲဖြစ်ပါတယ်။ဒါဆိုလို့ရှိရင်ကားကနေပြီးတော့ဘာကြောင့်ကြဲုပ်ပုံနှံရနေရလဲဒါနေ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာပုဒ္ဒုရဖိမြှောက်ဝေပေးကြတာပဲဖြစ်ပါတယ်။ ဒါကြတော့ကားကားနေပြီးတော့ကြဲဥပုံနဲ့ရခြင်းပြည့်ချက်တွေပဲဖြစ်ပါတယ်ကြဲဥပုံနဲ့ဆိုတာကတော့လွေသွုံးပြောမယ်ဆိုရင်ကားကားနေပြီးတော့ဆာဖာနဲ့မယ်ဖြစ်ပါတယ်ဒီပြည့်ချက်ဖြစ်စီတာကတော့နံပါတ်1အနေနဲ့ကတော့ကြောက်စကားရဲ့ပြည့်ချက်ပဲဖြစ်ပါတယ်နံပါတ်2အနေနဲ့ကတော့ဘက်ထရီရဲ့ပြည့်ချက်ပဲဖြစ်ပါတယ်နံပါတ်3အနေနဲ့ကတော့အော်တိုစီယူတဲ့ပြည့်ချက်ပဲဖြစ်ပါတယ်နံပါတ်4အနေနဲ့ကတော့လောင်စာဆီလိုင်းရဲ့ပြည့်ချက်ပဲဖြစ်ပါတယ်ဒါဆိုရင်ဒီခုချင်းစီကိုအသေးစိတ်လေ့လာကြည့်ကြရအောင် နံပ <yy> um ါတ်၄အနေနဲ့ကတော့เจ้าစကားလိုခေါ်တဲ့ကက်တလီကွန်မတာရဲ့ပြစ်ချက်ပဲဖြစ်ပါတယ်။ကက်လီကွန်မတာဆိုတာကတော့ engine ရဲ့ air so byte လိုင်းမှာတပ်ဆင်ထားပြီးတော့ air so byte ထဲမှာပါဝင်နေတဲ့ COH, NOHT ကို CO2, H2O, N2 အဖြစ်ပြောင်းလဲပေးပြီးတော့သဘာဝပတ်ဝန်းကျင်ညံ့ညမ်းစေတဲ့ဓာငွေတွေကိုအဏည်ရဲ့အ ਨੇ ဆုံးဖြစ်အောင်ရှင်းချပေးတဲ့ပစ္စည်းပဲဖြစ်ပါတယ်။เจ้าစကားကအချိန်ကာလကြာသွားတဲ့အခါမှာเจ้าစကားရဲ့တက်တန်းကလည်းကုန်သွားတယ်။ဒါမှမဟုတ်ရင်เจ้าစကားရဲ့အတွင်းထဲမှာ ကျိုးတွေပိတ်နေတာဓမ္မမဟုတ်ရင်ကြောက်စကြာရဲ့အတွင်းထဲမှာဆာဖာရီများပြီးတော့ပိတ်နေတယ်ဆိုလို့ရှိရင်လေကားရဲ့ဣဇောပိုက်ကနေပြီးတော့ဆာဖာနဲ့အဏ္ဏထွက်နေမှာပဲဖြစ်ပါတယ်အဲဒီဆာဖာနဲ့ဏဍီကကျောက်ပုံးနှမ်းပုံစံမျိုးထွက်နေမှာပဲဖြစ်ပါတယ်ဒါကြောင့်မိုးကားရဲ့ဣဇောပိုက်ကနေပြီးတော့ဆာဖာနဲ့ဏဍီကျောက်ပုံးနှမ်းပုံစံမျိုးတွေရနေပြီဆိုလို့ရှိရင်တော့ကြောက်စကြာရဲ့ပြစ်ချက်ပဲဖြစ်ပါတယ်ကြောက်စကြာရဲ့ပြစ်ချက်ဆိုတာကတော့ကြောက်စကြာရဲ့သတ္တန်းကုံတာလေးဖြစ်နိုင်ပါတယ်ဒါအပြင်နောက်တစ်ချက်အနေနဲ့ကတော့စီလိုင်းရဲ့ပြစ်ချက်ဓမ္မမဟုတ်ရင်အင်ဂျင်ရဲ့ပြစ်ချက်ကြောင့် စီလ <mile> ီချိုးမကြီးများတဲ့ပြဿနာတွေဖြစ်ပြီးတော့ကြောက်စကားထဲမှာဆာဖာတွေကစုပုံနေနိုင်ပါတယ်။အဲ့လိုပုံစံမျိုးပြစ်ချက်တွေကြောင့်လည်းကြောက်စကားကနေပြီးတော့ကြဲဥပုံနဲ့ယာတဲ့ကိစ္စကိုကြုံတွေ့နေနိုင်တာပဲဖြစ်ပါရယ်။ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့အေဂျော့ဘိုက်ကနေပြီးတော့ကြဲဥပုံနဲ့ပုံစံမျိုးရာနေပြီဆိုလို့ရှိရင်တော့ပထမဆုံးအနေနဲ့ကတော့ကြောက်စကားကိုစစ်စစ်ပြီးလို့လိုအပ်တာပဲဖြစ်ပါရယ်။လိုအပ်တယ်ဆိုရင်တော့ကြောက်စကားကိုဖြုတ်ပြီးတော့စစ်ပေးသင့်တာပဲဖြစ်ပါရယ်။တကယ်လို့ကြောက်စကားကိုဖြုတ်စီလဲတိတ်ပြီးမထူးဘူးဆိုရင်တော့ကြောက်စကားကိုလဲလဲပြီးလို့လိုအပ်တာပဲဖြစ်ပါရယ်။ ကျောက်စရောင်ကိုဖြုတ်ထားတာကတော့အာမပေးပါဘူးကျောက်စရောင်ဖြုတ်လိုက်တယ်ဆိုရင်တခြားသောစူဂျူးများသောကိုလည်းဂျုံတွေးနေနိုင်တာပဲဖြစ်ပါတယ်နောက်ထပ်ပြည့်ချက်တစ်ခုကတော့ကားဘက်ထရီရဲ့ပြည့်ချက်ပဲဖြစ်ပါတယ်ကားဘက်ထရီလေးကများသောအားဖြင့်မိတ်ဒင်းနယ် free ကိုအသွင်းပြကြတာပဲဖြစ်ပါတယ်ဒါပေမဲ့တချို့ရဲ့ကားတွေမှာဆိုရင်တော့ acid type အရေးပုံစံဒီကိုအသွင်းပြကြတာပဲဖြစ်ပါတယ်ကားဘက်ထရီဒီမှာအသွင်းပြတဲ့အရေးဒီကများသောအားဖြင့် sulfuric acid ကိုအသွင်းပြကြတာပဲဖြစ်ပါတယ်ဒါကြောင့် మో sulfur ပါပါတယ် SSD ကလည်းကြာလာတဲ့အခါမှာလဲနေပြီးလို့လိုအပ်တာပဲဖြစ်ပါတယ်။ကားရဲ့ SSD ကမိတ်တ ेने လုပ်ပြီးလို့လိုအပ်တာပဲဖြစ်ပါတယ်။အဲလိုမဟုတ်ဘဲနဲ့ SSD ကမိတ်တ ेने မလုပ်တာကလည်းကြာသွားတယ်။ဒါအပြင် SSD ကဒီလိုပုံစံမျိုးအပြင်ကိုဖိတ်စင်တဲ့အခါမှာဆိုရင်တော့စပ်ဖာနဲ့နေ tion ကျုပ်ပုံနှမ်းပုံစံမျိုးလဲရရှိမှာပဲဖြစ်ပါတယ်။ကားရဲ့ဘောနက်ကိုဖွင့်လိုက်တဲ့အခါမှာကျုပ်ပုံနှမ်းမျိုးရရှိနေပြီဆိုလို့ရှိရင်တော့ကားရဲ့ဘက်ထရီက SSD ကယူဖိတ်နေပြီလား ACD လဲဖို့လိုနေပြီလားဆိုတော့ကိုမိတ်ချို့အနေနဲ့စစ်ကြည့်ပြီးလို့လိုအပ်တာပဲဖြစ်ပါတယ်။ဒါပြင်းကားရဲ့ဘက်ထရီကောင်းတွေကလည်းကြာလာရင်စားပေါက်နိုင်ပါလေ။ဒါဆိုလို့ရှိရင်လည်းဘက်ထရီကောင်းတွေကိုတိချားတန်းစင်ပြီးလို့လိုအပ်တာပဲဖြစ်ပါတယ်။ဘက်ထရီကောင်းတွေချောင်နေတာဒါမှမဟုတ်ရင်ဘက်ထရီကောင်းတွေစားပေါက်နေတာကလည်းကားမှာအတုံးပြူတဲ့ control unit တွေကိုပျက်စီးစေနိုင်တာပဲဖြစ်ပါတယ်။ဒါကြောင့်မို့မိတ်ချို့အနေနဲ့ဘက်ထရီကောင်းတွေစားမပေါအောင်ဘက်ထရီငုတ်တွေမချောင်အောင်တိချား gauge စစ်တင်တာပဲဖြစ်ပါတယ်။ နံပါတ်3ချက်ကတော့အော်တိုစီရိုဆိုင်ညင်းပြစ်ချက်ပဲဖြစ်ပါတယ်ကားမှာအသုံးပြုတယ်အော်တိုဂီယာကားတွေမှာဆိုလို့ရှိရင်အော်တိုစီတွေကပုံမှန်လဲလေပြေးဖို့လိုအပ်တာပဲဖြစ်ပါတယ်အော်တိုဂျီကိုအချိန်ကာလကြာရင်မလဲတဲ့အခါမှာအော်တိုစီတွေကလည်းမညစ်လာတယ်အော်တိုစီရဲ့အနံ့ကအရင်ကပြင်းပါတယ်တကယ်လို့အော်တိုစီကိုမလဲတာကြာသွားတယ်ဆိုရင်သူ့ရဲ့အနံ့ကပိုပြီးတော့ပြင်းလာပဲဖြစ်ပါတယ်အော်တိုစီမလဲတာကြာသွားတယ်ဆိုလို့ရှိရင်တော့ဂီယာဘောက်ရဲ့တံတန်းကိုလဲတူစီနိုင်တော့ဂီယာဆောက်နေတဲ့ပြဿနာတွေ ဂီယာချော်တဲ့ပြဿနာတွေကိုကြုံတွေ့နေရတာပဲဖြစ်ပါတယ်။ဒါအပြင်ဂီယာညှော်နိုင်ရတဲ့ပြဿနာကိုလည်းကြုံတွေ့နေရတာပဲဖြစ်ပါတယ်။ဒါအပြင်အော်တိုဇီတွေဒီလိုပုံစံမျိုးယိုစိမ့်နေရတဲ့ဆိုရင်အော်တိုဇီအနှန့်ကခက်ပြင်းပြင်းအနှန့်ကိုရနေတာဖြစ်တဲ့အတွက်ကြောင့်အဲဒီပုံနဲ့ပုံစံမျိုးရရှိနေမှာပဲဖြစ်ပါတယ်။ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ရုပ်ပုံနဲ့ရနေတယ်ဆိုလို့ရှိရင်တော့အော်တိုဇီယိုစိမ့်မှုရှိမရှိကိုလည်းစစ်ဆေးပြီးလို့ရတဲ့လို့အော်တိုဇီကောင်းမကောင်းကိုလည်းစစ်ဆေးပြီးလို့ရတာပဲဖြစ်ပါတယ်။အော်တိုဇီမကောင်းတော့ဘူးဆိုရင်တော့အော်တိုဇီကိုလဲလဲပြေးပြီးလို့ရတာပဲဖြစ်ပါတယ်။ နံပါတ်၄နေနေကတော့လောင်စာဆီလိုင်းရဲ့ပြစ်ချက်ပဲဖြစ်ပါတယ်လောင်စာဆီလိုင်းကလည်းပုံမှန်စစ်စစ်ပြေးဖို့လိုအပ်တာပဲဖြစ်ပါတယ်ဥပမာအနေနဲ့ပန့်နေမကောင်းတာဖီတာတွေပိတ်နေတာလောင်စာဆီလိုင်းမှာကြီးတွေပိတ်နေတာဒါမှမဟုတ်ဟိုရင်အင်ဂျက်တာတွေမှာပြစ်ချက်ရှိနေတာဒီလိုပုံစံမျိုးပြစ်ချက်တွေကြောင့်လေစီလီချိုးမညီမြတဲ့ပြဿနာကိုကြုံတွေ့ရပြီးတော့လောင်စာဆီလိုင်းရဲ့ပြစ်ချက်ကြောင့်စီလီချိုးတွေမညီမြပဲနေ ကျောက်စရကားတွေပိတ်တဲ့ပြဿနာတွေကျောက်စရကားတွေမှာ Safari များတဲ့ပြဿနာကိုကြုံတွေ့နေရတာပဲဖြစ်ပါတယ်။ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ Safari နဲ့နေအရန်ပြင်းနေနေကျောက်ပုံးနှမ်းပုံစံမျိုးရာနေပြီဆိုလို့ရှိရင်တော့လောင်စာဆီလိုင်းကိုလည်းစစ်ဆေးပြီးလို့လိုအပ်တာပဲဖြစ်ပါတယ်။လောင်စာဆီလိုင်းပါဆိုလို့ရှိရင်လည်းပန့်တွေကိုစစ်မယ်၊ပန့်ရဲ့ filter တွေကိုစစ်မယ်၊ဆီလိုင်းရဲ့ filter တွေကိုစစ်မယ်၊ injector တွေကိုစစ်မယ်၊ဆီလိုင်းတွေကိုစစ်ဆေးပြီးလို့လိုအပ်တာပဲဖြစ်ပါတယ်။ဒါကတော့လောင်စာဆီလိုင်းရဲ့ပြည့်ချက်ပဲဖြစ်ပါတယ်။ Fuel system ရဲ့ပြည့်ချက်ပဲဖြစ်ပါတယ်။ ဒါကတော့ကားကားနေပြီးတော့ကြဲဥပုံးနဲ့ယာချင်းစိုးကျိုးတွေပဲဖြစ်ပါတယ်ပြစ်ချက်တွေပဲဖြစ်ပါတယ်ကြောက်စကားရဲ့ပြစ်ချက်တွေကားဘက်ထရီရဲ့ပြစ်ချက်တွေအော်တိုစီယူဆိုင်ရဲ့ပြစ်ချက်တွေလောင်စာဆီလိုင်းရဲ့ပြစ်ချက်တွေကြောင့်ကားကားနေပြီးတော့ကြဲဥပုံးနဲ့ပုံစံမျိုးရရှိစေနိုင်တာပဲဖြစ်ပါတယ်ဒီလိုပုံစံမျိုးရရှိနေပြီဆိုရင်တော့ဒါကပြစ်ချက်တွေဖြစ်တဲ့အတွက်ကိုမိတ်ဆွေတို့အနေနဲ့လေလူမရှူဘဲနဲ့ ပြူပြင်းပေးဖို့လိုအပ်တာပဲဖြစ်ပါတယ်။မပြူပြင်းရင်ကြာလာတဲ့အခါမှဒီချက်ပုံနိုင်တဲ့စူဂျိုးတွေကိုကြုံတွေ့နေရတာပဲဖြစ်ပါတယ်။ရေဆွေးတွေကိုဒီဗီဒီယိုဖိုင်လေးမှာဘုသူရအဖြစ်မျှဝေပေးခဲ့တာကတော့ကားကားနေပြီးတော့ဘာကြောင့်ကြဲဥပုံးနဲ့ထွက်နေတာလဲဒါနဲ့ပတ်သက်ပြီးတော့ရေဆွေးတွေကိုဘုသူရအဖြစ်မျှဝေပေးခဲ့တာပဲဖြစ်ပါတယ်။ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုဆုံးကြည့်ကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါရစေခင်ဗျာ။